ရခိုင်ပြည်နယ်မောင်တောမြို့နယ်မှာမင်္ဂလာဒေ့ရှ်ပြန်မြို့သမီးတအူးမှာကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့ပြီးမြန်မာနိုင်ငံမှာရောဂါပိုးတွေ့ရှိသူပေါင်း293ဦးထိရှိလာပြီဖြစ်တယ်လို့ကျွမ်းမရင်းရဲ့အကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။ ကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ဇွန်လ22ရက်နေ့အတွက်ကိုဗစ်-19တက်ခွဲစစ်ဆေးရမှာအမျိုးသားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနရန်ကုန်NHM မှဒုတိယအတုတက်ခွဲနမူနာ686ခုနှင့်ပြည်သူ့ကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနမန္တလေး PHM မန္တလေးမှတက်ခွဲနမူနာ216ခုစုစုပေါင်း986ခုအားစစ်ဆေးပြီးစီးခဲ့ရာကိုဗစ်-19ရောဂါတက်ခွဲတည်ပြုလူနာသစ်တအူးတွေ့ရှိရတယ်လို့ထုတ်ပြန်ထားပါတယ်။ အဆိုပါအတည်ပြုလူနာမှာရခိုင်ပြည်နယ်မောင်းတောမြို့နယ်မှာနေထိုင်တဲ့အသက်30နှစ်အရွယ်မျိုးသမီးတအူးဖြစ်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံမှာပြန်လည်ရောက်ရှိလာပြီးမောင်းတောမြို့နယ်မှာအသွာအလာကသက်ထားရှိသူတအူးဖြစ်တယ်လို့လည်းသိရပါတယ်။ ဒါအပြင်တက်ခွဲတည်ပြုလူနာဟောင်းအိုးကွန်ဖန်ကေ့စ်တရဲ့တက်ခွဲနမူနာစစ်ဆေးမှုတွေမှာနှစ်ကြိမ်ဆက်တိုက်ပိုးမတွေ့ရှိသူစုစုပေါင်း286ဦးအားစေယုံမှာဆင်းဝင်ပြုခဲ့ပြီးဖြစ်ကာတမတ်နေရာတွေမှာအသွာအလာဆက်လက်ကသက်ပြီးစောင့်ကြည့်ရှုလျက်ရှိတယ်လို့လည်းထုတ်ပြန်ထားပါတယ်။ ဇွန်လ22ရက်နေ့အတွင်းကိုဗစ်-19တက်ခွဲစစ်ဆေးမှုတွေအနေနဲ့အမျိုးသားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနရန်ကုန်NHM မှပထမတုံးနဲ့ဒုတိယအတုတက်ခွဲနမူနာ1058ခုဆေးသုတေသနဦးစီးဌာန DMR မှတက်ခွဲနမူနာ169ခုပြည်သူ့ကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနမန္တလေး PHM မန္တလေးမှတက်ခွဲနမူနာ280ခုနဲ့ရန်ကုန်မြို့အမှတ်1တက်မတော်စေယုံကြီးဂရင်းတထောင်မှတက်ခွဲနမူနာ252ခုစုစုပေါင်း တက်ခွဲနမူနာ1989ခုအားစစ်ဆေးပြီးစီးခဲ့တာလည်းဖြစ်ပါတယ်။